ဗုဒ္ဓကာရဝဓမ္မကာရဝသံဃကာရဝဗုဒ္ဓဘူဇာဓမ္မဘူဇာသံဃဘူဇာဖြစ်ပါစေခြင်းအကျိုးမှာဖယတရားသံဃယနာမြတ်သုံးပါးတို့ကိုရုပ်တည်လေးမြတ်လက်စုံမိုးရရှိကိုပူဇော်ဖို့မြုံမှန်လျှော့ကရောကြသောတက္ကိစ္စကာရဝပူဇော်တပ္ပနာမမဟာကုတုကံစေနာပေါင်းတို့ကြောင့်တရားနာပေးတဲ့မြတ်အားလုံးစောင့်ထိန်သီလဒါနစာကိပါရမီကုတုမြုံညင်ပဲ နေစဉ်ဘဝမှာမိမိစိတ်ချမ်းသာကြောင့်သူတို့ဘာစိတ်ချမ်းသာကြောင့်မိမိជីဘဝကြောင့်သူတို့ဘာជីဘဝကြောင့်အကျင့်ကောင်းဖြစ်သောမြတ်စွာဘုရားဤမကင်ရှိပါအလေလတ်မိစိမပရိပရာတရားတော်များကိုလင်းမြန်စွာလွယ်ကူစွာထီအောင်စွာကျင့်ကြံကြုတ်ကိုအားထုတ်နိုင်ကြသောပါရမီရှင်များဖြစ်ကြပါစေ
ธรรมาธิฏฐะสิสเนียชาวเดโรมาบูดาตักตุลีชาบินเนียนุสัยยะดิบิสยาโลสยาโลตาวดาสิตมะตามิจามะတရားနာမှုမူရတဲ့အင်္ဂါရဆက်စစ်စီများရှိမက်စီယာထဲမှာတရားကြောင့်ဖြစ်ပါလေ။ဒါကြောင့်မက်စီယာထဲမှာဆရာတို့ဓမ္မတရားကောင်းလို့ပြောရင်လေးစားစွာဖြစ်မြစ်တဲ့ဓမ္မတွေ။ရှင်မယားတရားနာမိတို့ဒီတန်ချင်းစုမြတ်ထဲကတရားအကောင်းဝင်ပြပါရန်ဆက်ထားတာပါနေဗျာ။မဟာတရမဇောတိကရဟဦးမြင့်ကြီးဓမ္မကရိယာဘီအေတိကုံဤတန်ဒီဘုရားတပည့်တော်ဒီသရှင်ဆုမြတ်ထံမှာတောင်းပန်ဆောက်ထားသောတရားကောင်းတာဖြစ်ပါသည်ဗျာYeah.
လူဖြူနဲ့လူမဲပတ်စကားအတူတူမရှိဘူး။ကျောင်းကလည်းပဲအတူတူမသွားဘူး။လူဖြူတွေကပိုးပြီးအခွင့်အရေးရ
အဲဒီလိုဟာမျိုးလူမဲတွေကိုခွဲခြားဆက်ဆံတာနှစ်ပေါင်းရာနေကြည့်လူမဲတွေကိုအာဖရိကနေဟိုအတင်းဖမ်းလာပြီးတော့ကြီးကျွန်းနေနဲ့အတုံးပြူတဲ့အမေရိကန်နိုင်ငံအင်္ဂလန်နိုင်ငံအင်္ဂလန်နိုင်ငံလည်းပါဝင်ရင်ကြီးတယ်ဆိုတဲ့အမေရိကန်နိုင်ငံအင်္ဂလန်နိုင်ငံနောက်တခြားနိုင်ငံတွေအထူးဖြင့်ဒီနိုင်ငံနဲ့နိုင်ငံပြင်သစ်နိုင်ငံတို့လည်းပါအဲ့ဒီလိုခွဲခြားတဲ့နေရာမှာအစင်နဲ့ခွဲခြားတဲ့နေရာမှာလူဖြူကလူမဲတို့ခွဲခြားတာတော့တကယ်ပြင်းထန်ပါတကယ်ပြန်လူမဆန်အောင်အဲ့လိုခွဲခြားဆက်ဆံလူမဲတွေကိုကိုစားဖြစ်ပြီးတော့ပြန်တော်လှန်တဲ့လူမဲခရိယံဘုံရင်မာတင်လူသက်ကင်းဆိုအဲ့လိုပဲလူပြူတွေပြတ်သက်ခံရတာခံရအာဖရိကတိုက်ကိုရောက်သွားတဲ့ခရိယံဆရာခရိယံတာနာလည်းအဲ့ဒီစနစ်ကိုမလွန်ဆန်တယ်ဘူးတို့လည်းပဲလူပြူတွေကိုပဲလူပြူရောပဲဦးစားပေးရတယ်။နောက်ပြီးရင်လူပြူတွေကလူမဲတွေကိုခွဲခြားဆက်ဆံတဲ့နေရာမှာပဲ။ဒါဘုရားသခင်ရဲ့အလိုတော်ဆိုပြီးတော့စံစာထဲမှာမပါဘဲနဲ့ရှောက်ပြောတဲ့ဘုန်းကြီးတွေရှိ။ဆိုလိုတာကခွဲခြားဆက်ဆံမှုကနေရာတိုင်းအခုဘုန်းပြောတဲ့ဟာတော့ကဘာကျော်တဲ့ခွဲခြားဆက်ဆံမှုတွေ discrimination ဆိုတာ။ဘုံဘုံတို့နိုင်ငံမှာအနောက်တည်းပြင်းပြင်းထန်ထန်မရှိဘူးလို့ဆိုပေမဲ့ပညာတက်တဲ့လူကပညာမတက်တဲ့လူကိုအထင်သေးတာပိုက်ဆံရှိတဲ့လူကပိုက်ဆံမရှိတဲ့လူကိုအထင်သေးတာယာထူးကြီးတဲ့လူကယာထူးမရှိတဲ့လူကိုအထင်သေးတာအာနာရှိတဲ့လူကအာနာမရှိတဲ့လူကိုအထင်သေးတာအဲ့လိုအထင်သေးတာတော့နေရာတိုင်းမှာရှိထာကြောင့်ဒီနေ့ညရတဲ့ချိန်လေးမှာဘုံကမေတ္တာတုတ်ထက်ကခါထာနခါထာနာပရောပရဏနိခုတ်ပေထာအိကာရတခါထာနောက်တခါထာသူနဲ့ဆက်ရမာတာယထာနိယံဗုဒ္ဓအိကာရနခါထာဘဟုပြုပြီးတော့ကရုဏာကြောင့်ရှင်းပြမှာနာပြောမောင်နိုင်ချာမှာဌာနပြုတာ33နှစ်ရှိပါပြီ23နှစ်ကလေးကထွက်သွားတာ1989ကလေးခက်တာရေခင်မဖြစ်ခင်အဲ့ဒါကြောင့်အနောက်နိုင်ငံမှာဗုဒ္ဓတရားတော်တွေကကရုဏာကိုယူပြီးတော့ဘယ်လိုသူရိနာတွေလုပ်တယ်ဆိုဘုမရှိမှစာအုပ်လေးတွေနည်းနည်းပါရှိတယ်အင်္ဂလိပ်နိုင်ငံနေဝယ်လာတဲ့စာအုပ်တိတ်ပံပညာရှင်တွေရှေးဘက်ဆိုင်ရာဗမောက္ခတွေသူတို့သူတွေနားလို့အဲ့ဒါလေးလဲအရင်တည်းလို့နည်းနည်းပြောမှာဒါကတော့ဘုမနေစဉ်သုံးနေတဲ့စီတာစာအုပ်တွေမနေ့ကဆိုရင်ရောင်ဆေးတက္ကသိုလ်တက်မှာဒီเจ้าတွေကရုဏာเจ้าတွေဆရာဝန်တွေကိုတော့ဟောအဲ့ဒီမတိုင်ခင်တည့်ရက်မှာရေစင်းတက်ကတူပြင်မနာရေစင်းတက်ကတူသုံးခုစိုက်ပြူရဲ့တီကူမွေးရဲ့တစ်တော်ရဲ့သူတို့လည်းဒီလိုကရုဏာဆောင်တောင်းအဲ့ဒီမတိုင်ခင်တည့်ရက်မကွေးစေးတက်ကတူအဲ့ဒါလည်းပဲကရုဏာဆောင်ဘုမုံတို့ဟာဗုဒ္ဓတရားတော်နှစ်ပေါင်း2000လောက်ထုံကားလာတဲ့နိုင်ငံပကံခေတ်မတိုင်ခင်ကတည်းကဒီခေတ်ပြန်လက်ထက်ဟိုဒီဘက်ကွင်ချန်ကုန်းတို့ပသိမ်တို့ဆိုရင်ဒါအရင်တော့သတိလင်္ကာနိုင်ငံနဲ့အဆက်အသွယ်နော်ရေပိုင်းကုန်းတို့ပင်လယ်နဲ့ပင်လယ်လမ်းကြောင်းနဲ့ဆက်သွယ်ကောင်းတဲ့ချိန်တော့ဆိုတာသတိလင်္ကာနိုင်ငံရဲ့ဆရာတော်တွေဖြတ်တဲ့လမ်းပေါ့
အဲ့ဒီလိုပေါင်းလို့နေပေါင်း2000အနည်းဆုံးထေရဝါဒဗုဒ္ဓဘာသာအာထုံကားခဲ့တဲ့အခုလည်းရှိပြီးတော့ဆွေမြတ်မနိုင်ကရုဏာကြောင့်ဘုံဘုံအယံမပြောဘူးတိတ်မပြောဘူးအယံမပြောဆိုရင်တိတ်မပြောဘူးအရေးတဲ့စာအုပ်တွေဟောတဲ့တရားတွေနောက်စာရေးဆရာတွေညဟောပြောချက်တွေအဲ့ဒါဘုံဘုံကကိုယ့်ကိုယ်လည်းနားထောင်တယ်ကားပေါ်မှာလည်းနားထောင်တယ်စာအုပ်ဆိုင်သွားရင်လည်းပဲအဲ့ဘာစာအုပ်တွေရေးကြတော့ဘာစာအုပ်ဖတ်ကြအဲ့ဒါလည်းကြည့်ဖြူးဆိုင်ပြီးတော့ကြည့်တယ်မြန်မာနိုင်ငံပြန်ရောက်တယ်အဲ့ဒါလည်းကြည့်စာကြည့်လိုက်တယ်လေသွားတယ်ကရုဏာနဲ့ပတ်သက်တဲ့စာပေတွေ literature တွေဘယ်လောက်ရှိလို့ဘုံဘုံကကရုဏာနဲ့ပတ်သက်ပြီးတော့ဒီကောင်းစီရတဲ့ကြီးပေါ်ပြလာမဖြစ်သေးဘူးဗာလက်တကမ်းမှာရှိပါရနဲ့လက်နှမ်းလို့မမီသေးဘူးတရားနာပေးတဲ့ကရုဏာပါဖြစ်လို့တော့ဆိုတော့ဒီအထင်သေးတဲ့ဒီအာကောင်းတဲ့လူကအားနည်းတဲ့လူကိုခွဲခြားဆက်ဆံတယ်အဲ့ဒီဟာရှိကိုမဆေးဦးမဆိုရင်ဆရာဝန်ကသူနာပြုတ်ကိုထင်သေးတာတော့ဒီတခြားလူတွေဆရာမဟုတ်တဲ့လူထင်သေးပြီးတော့စကားပြောတဲ့ခါမှာဆရာဝန်ချင်းပြောရင် hello ဟောဆရာနေကောင်းလားဆရာမဟုတ်တော့ကြတော့ဘယ်လိုပြောဟဲ့နေကောင်းလားပြောတာဟုတ်ကြောင်းတက်တဲ့နေရာမှာphysiotherapy ဆိုပါတော့ဒီခန္ဓာကိုလေ့ကျင့်ခန်းလုပ်တယ်သူတို့လည်း၄နှစ်လောက်ပဲအဆောင်ကခုနှစ်နှစ်တည်းအရဆိုဆောင်ခုနှစ်နှစ်တည်းအရကဆိုအဲ့ဒီအကြအဲ့ဒါကိုအကြောင်းပြုပြီးတော့ကိုကဘုသူရပုံများတဲ့ခံချတော့သူ့ကိုဘုသူရနဲတဲ့လူကိုသူဘုသူရနဲတယ်ဆိုတဲ့အချက်နဲ့အထင်သေးလိုက်အထင်သေးတဲ့အခါမှာတရားနာပေးတယ်ပါဠိလိုမာနလို့ခေါ်တယ်ဘာလို့ခေါ်တော့မာနလို့ခေါ်တယ်အထင်သေးတာကိုမာနလို့ခေါ်တာတော့လူတိုင်းသိတယ်အထင်ကြီးတာလူတယောက်ကိုထင်ကြီးတာအထင်ကြီးပြီးတော့စိတ်ထဲမှာတိမ်ငယ်နေတာကိုယ့်ကိုစိတ်ထဲမှာတိမ်နေအဲ့ဒါကြတော့မာနဖြစ်တယ်ဆိုတော့အဲ့ဒါလည်းလူသိနေနေတယ်ဒါဗုဒ္ဓကျမ်းစာထဲမှာတိုက်ရိုက်ပါလားဟောသူတို့ဘာကိုအထင်ကြီးပြီးတော့မကိုယ်ထက်ပို့ပြီးတော့စာတော်တယ်လို့ကိုပိုင်ဆိုင်ရှိတယ်လို့ပို့ပြီးတော့အတိုင်းဝိုင်းကောင်းတယ်လို့ပို့ပြီးတော့လူသိများတယ်ပို့နာမည်ကြီးတယ်လို့အဲ့လူတွေကြီးပြီးတော့ကိုယ်စိတ်ထဲမှာတိမ်ငယ်နေအဲ့ဒါကိုဟီနမန်တဲ့မာနအဲ့မှာဟီနမာနနော်နာတဲ့လူရဲ့မာနတဲ့ကိုကနေပြီးတော့အစရရသားတဲ့ခါမှာကိုယ်ထက်အားနေတဲ့လူကိုအထင်သေးတာအဲ့ဒါကြတော့เตยมาหาเนี่ยเตยท่านจะตาดูเยมันนาดูเยมันเนี่ยตาดูเยมันไอ้นี่กูจ๋าเนี่ยมาตะคู่ชื่อดีเลยเตยนาดูดิ तू แลไปตัดเองเนี่ยงาแลตัดเองเนี่ย तू แลสังเกตซี้ได้งาแลสังเกตซี้ได้ तू แลกาซี้งาแลกาซี้ได้บากิ้วใส่เสียเลยเออแล้วก็มาหน้าไปเลยเออถ้าจ้ะတော့ดูหลุผิดแต่มันดูญีมันบ่ตุญีมานะเออตาตุยมานะตุญีตุยมานะนับพี่รอนาตุยมานะเอลุชื่อมานะชื่อได้ปุ๊กโกอ่ะข้าวเนี่ยปั้นโหลไปดอษะก็อลุโหลปาพี่ดาดอษะอลุโหลปาพี่ดากูอ่ะเต้ยๆเสร็จเสร็จพี่ยังกูแต่ตาได้หลูตายลูกจี้พี่รอสိတ်แท้มาอลุโลเองเลยหลุပြောให้เนาะ inadequate ဆိုတာကငါကငါရဲ့စွမ်းရည်ကလုံလုံလောက်လောက်မရှိဘူး
အဲ့ဒါမျိုးတွေအားငယ်တာအဲ့ဒီလိုတွေးတိုင်းတွေးတိုင်းဒါကိုယ်လမ်းကိုကိုပိတ်နေတာပဲကိုယ်လမ်းကိုပိတ်နေဘုရားအလောင်းရဲ့စိတ်ဓာတ်မျိုးမရှိဘူးဘုရားအလောင်းစိတ်တက်ကကရုဏာအခြေခံသူမိတာရှင်ရင်တဲ့ကဒီပင်ငယ်မြတ်စွာဘုရားနဲ့တွေ့တာဟုတ်တယ်ဗျာဒိတ်ရတာဟုတ်တယ်ဘုရားဖြစ်မယ်ဆိုလို့ဗျာဒိတ်ရတာလေးတင်ခြင်းနဲ့ကဘာတသိန်းကြာရင်လေးတင်ခြင်းနဲ့ကဘာတသိန်းကြာရင်ဘုရားဖြစ်မယ်ဆိုတာဟုတ်တယ်အဲ့ဒါလည်းကောင်းဟုတ်တယ်ဒါပေမဲ့လေးတင်ခြင်းနဲ့ကဘာတသိန်းအဲ့ဒီဟာကိုဆန့်စစ်ကြည့်ပါဦးဘုမာကလေးတင်ချေလို့ပြောလိုက်တာအဲ့ဒီမှာစာပေနဲ့ပြောရင်အယံကိုတောင်နဲ့ညောင်းလွဲသွားမြန်မာမှုပြုလိုက်တယ်ပါဠိစကားကလေးအတင်ချေလို့ပြောတာရှေ့မှာအပါတယ်ကိုကလေးတင်ချေပြတ်ခါဆိုဘာပြုတ်သွားတော့အပြုတ်သွားတယ်ပါဠိစကားမှာအပြုတ်သွားရင်အပြုတ်သွားရင်တခြားစီမြန်မာကျတော့အဲ့လိုမြန်မာမှုပြုတဲ့အခါမှာအပြုတ်တယ်မပြုတ်တယ်အဲ့ဒီပါဠိရဲ့ထုံးနှန်းစင်နာကိုလိလူရှုပြီးတော့မြန်မာမှုပြုလိုက်တယ်လေဥပမာပါဠိမှာဘုံမတို့ယတလို့ပြောတဲ့ဟာရတာပေါ့ယတယတဆိုတာက taste လို့အင်္ဂလိပ်လိုပဲရတယ်အဲ့တော့မြန်မာလိုတဲ့မြန်မာလိုကစာပေရဲ့ယတဆိုရင်စာပေရဲ့အယတလို့ပဲရဒါမဲ့မြန်မာစကားကစာပေအဲ့ရတာကြတော့စာပေရတာလို့ပြောပြီးတော့ဟင်းရဲ့ရတာကြတော့အဲ့မှာအလေးထည့်လိုက်ဟင်းရဲ့အရတာအရတာအရတာဆိုအရတာနေလားအထည့်လိုက်တဲ့ခါကျတော့ရတာမရှိဘူးလို့အတိတ်ပဲရပါဠိနားနဲ့နားထောင်တော်သေးတယ်ပါဠိနားနဲ့နားမထောင်ဘူးလေမြန်မာနားနဲ့နားထောင်ခံကြတော့သူကအယတာလို့ပြောလဲပဲသူကရတာကရှိနေတယ်တော်သေးတယ်ဒါကပါဠိစကားကိုပါဠိနဲ့မြန်မာကြောင်းတိုက်ဆိုင်လို့ပြောပြတယ်ကဲအတင်ချေနဲ့အတင်ချေနဲ့ဒီဟာကြတော့အဲ့လိုသွားကစားလို့မရဘူးဘုရားနာပြတယ်ယတာနဲ့အယတာနဲ့အဲ့လိုသွားကစားလို့မရဘူး။တင်ချေလို့ပြောရင်ပါဠိစကားကရေတွက်လို့ရတယ်တဲ့။ဘာပြောတော့တင်ချေဆိုရင်အတင်ချေဆိုရင်ရေတွက်လို့မရဘူးတဲ့။တောင်နဲ့မြောက်ပဲ။ပဋ္ဌာစီပဲ။လေးအတင်ချေဆိုတာကဘလောက်ကြာတော့ရေတွက်တာရေတွက်တာရေတွက်တာ။လေးအတင်ချေနဲ့ကဘာတသိန်းကဘာတသိန်းဆိုရင်ရေတွက်လို့ရတယ်။ကပန်းပေါင်းတသိန်းတဲ့ကြော်တာကိုဆက်တော့ရေတွက်လို့မရတော့ဘူးအဲ့မှာအတင်ချေတခုရောက်ပါလေရောတခါထပ်ပြီးတော့ရည်ထပ်ပြီးတော့ရည်ရည်တန်းရည်တန်းရည်တန်းကပန်းတသိန်းလောက်ဆိုရင်တော့အေးဆေးရေတွက်နိုင်အဲ့ဒီထက်ပိုပြီးတော့ကြာလာတဲ့အခါမှာကြာလာအကြာကိုကြာလာကဆိုတော့တခါရေတွက်လို့မရပြန်အထက်ကထားစမ်းစာထဲမှာဆိုတော့အဲ့ဒါကိုဂျူးစားပြီးတော့ရေတွက်တာတော့ရှိတာဒါပေမဲ့သူ့ရဲ့မူရင်း origin ကအတင်ခေယံဆိုတာကမရေတွက်နိုင်ဘူးလို့ထည့်ပေးတာ။သူမိတာရှင်ရဲ့တဲ့ကလူတွေကိုကူညီဖို့အတွက်ဒီလမ်းကိုရှောက်မယ်ဒါစ조사ပြီးတော့လုပ်မယ်တကယ်တမ်းဘယ်လောက်ကြာမယ်ဆိုတာ तू မသိချာဒီပင်ကမြတ်စွာဘုရားကတော့ဗုဒ္ဓမဟုတ်လို့သိတာလေရတဲ့တပားဖြစ်တဲ့သူမိတာရှင်ရဲ့တဲ့ကတော့အဲ့ဒီဟာကိုတိပုံမရဘူးလို့ဘုံမောစိတ်ထဲမှာယူဆတယ်။ဖျားဖြစ်ပြီးမှသူကလည်းလေးတင်ချေကပန်တသိန်းဘလောက်ကြာတယ်ဆိုတော့တိ။အဲ့ဒါကဗုဒ္ဓရဲ့အရာတွေကိုဗုဒ္ဓဝိသေယဗုဒ္ဓခေတ္တဆိုတော့ဗုဒ္ဓရဲ့အရာဗုဒ္ဓဉာဏ်တော်အရာသတ်မြင်ရတဲ့ဉာဏ်တော်အရာမတိဘဲနဲ့အဲ့ဒါစူးစမ်းရတာတကယ်လို့ကလေးတရားကိုကဲသားတို့စူးစမ်းသမီးတို့စူးစမ်း
အရင်ချင်းပြည့်ဝတဲ့တနေ့ကျရင်10တန်းအောင်လက်မှတ်ပေးမယ်ဆယ်နှစ်လောက်မယ်ဆိုတော့မပြောဘူး17နှစ်ဆိုတော့လည်းမပြောဘူးနှစ်20ဖြစ်ခြင်းဖြစ်မယ်နော်9နှစ်ဖြစ်ခြင်းဖြစ်မယ်နှစ်40ဖြစ်ခြင်းဖြစ်မယ်အရင်ချင်းပြည့်တဲ့ခါကျမှ10တန်းအောင်လက်မှတ်ပေးမယ်အဲ့ဒီလိုပြောရင်အဲ့ဒီကလေးကချက်ချင်းစိတ်တကြောင်မသေးချာမေးရမှုနဲ့ရင်ဆိုင်ရတာဒါပေမဲ့အဲ့ဒီမသေးချာမေးရမှုရင်ဆိုင်ရတာကိုဘုရားအလောင်းသူမေတ္တာရှင်ရသေးရဲ့နောက်ပိုင်းတော့ဇတ်တော်ထဲမှာတွေ့တဲ့အတိုင်းဇတ်တော်ပေါင်း948ဒါကအကုန်ဟုတ်ခြင်းမဟုတ်ဘူးအရေးကြီးတဲ့ဇတ်နာရအဲ့ဒီအရေကိုကြည့်စိတ်တက်ကတခုတည်းပဲအဲ့စိတ်တက်ကဘာလို့ဆိုသူတို့ဘာရဲ့ပြဿနာကိုဝမ်းပြီးတော့ကူညီဖြေရှင်းခြင်းနဲ့စိတ်ပဲရှိပြန်ပြောမယ်စိတ်တက်တခုပဲတွေ့ရတယ်ဇတ်တော်ထဲအဲ့ဒီစိတ်တက်ကဘာလို့သူတို့ဘာရဲ့ဒုက္ခကိုဝိုင်းဝန်းပြီးတော့ဖြည့်ရှင်းပေးခြင်းနဲ့စိတ်တည်းပဲရှိတယ်။အဲ့ဒီစိတ်တည်းကိုကရုဏာလို့ခေါ်တဲ့တရားနာပေးတယ်။ဒါဖြင့်တဏှာတွေလို့ပြောရင်အဲ့ဒီတဏှာတဲ့ဆိုတဲ့မြန်မာစကားကသူတို့ဘာရဲ့ပြဿနာသူတို့ဘာရဲ့အခက်ခဲကိုနံပါတ်1ကိုချင်းစားတဲ့စိတ်နံပါတ်1ကိုချင်းစားပြီးတော့ဝိုင်းဝန်းဖြည့်ရှင်းပေးခြင်းနဲ့စိတ်ဒီနှစ်ခုမပါဘူးဆိုရင်ဒီတနာတယ်ဆိုတဲ့မြန်မာစကားကကရုဏာနဲ့ကရုဏာရဲ့ကရုဏာကိုအတဲပဲဖွင့်ဆိုဖို့လို့တော့မလုံလောက်အဲ့ဒီလိုမလုံလောက်ရုံနဲ့မကောက်စေတနာမမှန်တဲ့လူတွေသူတို့ဘာကိုထင်သေးတဲ့လူတွေဒါမှမခံကျင်တဲ့စိတ်ရှိတဲ့လူတွေသူတို့ကိုမချင်းမငံပြောဘူးတဲ့လူဒါမှအနိုင်ကျင့်ဘူးတဲ့လူမောမောမောမဆက်ဆံဘူးတော့အဲ့ဒီလူတွေဒုက္ခရောက်တဲ့အခါမှာတကယ်စိတ်ထဲမှာအဲ့ဒီလူတွေရဲ့ဒုက္ခကိုဝိုင်းဝန်းဖြေရှင်းပေးခြင်းနဲ့အစားဘေးအနေကြည့်ပြီးတော့စိတ်ထဲမှာဝန်တာဝန်တာပြီးတော့စိတ်ထဲမှာကြေနပ်နေတယ်ကြီးလူကတော့အာနာရှိတော့ဘယ်လိုဖြစ်တယ်ပိုက်ဆံရှိတော့ဘယ်လိုဖြစ်တယ်ငါတို့ကဘယ်လိုပြောတယ်အဲ့ဒီလိုအာဃာတစိတ်ရံညိုးစိတ်မကြေနပ်တဲ့စိတ်အဲ့ဒီစိတ်တွေ ਨੇ တဏှာပါတယ်ကွာလို့ပြောတာတကယ်တဏှာတော့မဟုတ်တကယ်တဏှာတော့ဒါကြောင့်ကရုဏာကိုနားလည်အောင်ဒီမေတ္တာတုတ်ထဲကဒီကာထာနှစ်ကာထာကိုဘုံဘုံရှင်းပြမယ်ဒီကာထာနှစ်ကာထာအကုန်လုံးဒီအကုန်လုံးမဟုတ်တော့မှတော်တော်များများအလိုရလိမ့်မယ်လို့ယူဆပါတယ်ယူဖတ်ပြီးတော့မြတ်စွာဘုရားကိုပူဇော်ကြရအောင်အကုန်လုံးအတူတူရေးဆွေးကြမယ်နော်နာပရောပရဏိအခုတူတူဆိုမယ်အဘရောကရဏနိကုပ္ပေတာအာတိမင်းညေထကတ္တစီနာခေစီဖြာရောသနာပတိကပညာနိညာမြညာသဒုက္ခမိစေယအာနဘာယထာနိယံဘုဒ္ဓံမာယုကံဧကဘုဒ္ဓံအနုရခေဧဝံဘိကမ္ပဘူတေတုအာနန္ဒံဘာဝယေအပရိမာဏသာဓုခေါ်လိုက်နာကရောပရဏိကုတ်ပေထာတယောက်နဲ့တယောက်စိတ်နဲ့ဆိုးနေစိတ်ဆိုးလို့လှည့်စားတာရှိတယ်ဒါကြောင့်တချို့နေတရားဒီမှာနဘရောဘရဏိကုတ်ပေတာတရားနဲ့တရားမလှည့်စားနဲ့
တယောက်နဲ့တယောက်စိတ်မဆိုးနေဆိုတာအဲ့ဒါစဉ်းစားကြည့်ဒါကဒေါသအကြောင်းစိတ်ဆိုးတဲ့အကြောင်းပြောနေတာအင်္ဂလိပ်စကားနဲ့ပြောတော့ anger management နိုင်ငံခြားမှာအထူးဖြင့်ကုမ္ပဏီတွေကုမ္ပဏီကြီးတွေဒီကျွမ်းကျင်မှုကိုသင်ပေးတယ် anger management ကိုယ့်ရဲ့ဒေါသကိုထိန်းတယ်မထိန်းနိုင်ဘူးဆိုရင်ဘာမှမဟုတ်တာလေးနဲ့စကားတွေများပြီးတော့လုပ်ငန်းခွင်မှာပူပေါင်းဆောင်မှုမရှိဘူး तू ကလုပ်တယ်ဆိုရင်ဘာမကူအဲ့ဒီလိုနဲ့အများရဲ့အလုပ်တွေပြက်စီးသွားတဲ့အကြောင်းမို့လို့ပြန်ပြီးတော့ကြည့်မယ်ဆိုရင်နေရောက်စလုံးကအလုပ်ကြိုးစားတဲ့လူတွေပဲနေရောက်စလုံးကစေနာကောင်းတဲ့လူတွေပဲဒါပေမဲ့သူတို့ရဲ့ဒေါသကိုမကင်တွေနိုင်လို့ကိုယ်ဒေါသဖြစ်မှန်းကိုမသိလို့ကိုယ်ဒေါသကိုကိုမထိန်နိုင်လို့အဲ့လိုလုပ်ငန်းခွင်မှာအလုပ်တွေပြတ်သွားတာအများကြီးရှိတယ်အလုပ်ငန်းခွင်မှာကြာမှမဟုတ်ပါဘူးအိမ်မှာလည်းပဲဒီတိုင်းပဲလင်မယားတစ်ခါလောက်စကားများဖို့ရင်ဒေါသကိုမထိန်နိုင်တဲ့အခါမှာနောက်တစ်ခါဒေါသဖြစ်ရင်အရင်ကစကားများတယ်ဟောနောက်ကောင်းနောက်ကြောင်းကြောက်တော့အရင်တော့အရင်တစ်ခေါက်တော့လည်းရှမ်းဒီလိုပြောတယ်အဲနန်းဒီလိုပြောတယ်အဲ့ဒါမျိုးတွေအရင်တစ်ခါပြည့်တော့စိတ်ထဲမှာမကြင်မချမ်းရှိနေတဲ့ကဖုံးဖိထားတာပြန်ထွက်လာရောပြန်ပေါက်ခွဲလာအရန်ကိုချစ်ပါတယ်ဆိုတဲ့လူတွေအဲ့လိုအချိန်မျိုးမှာတယောက်ရဲ့အဖြစ်ကိုပဲတယောက်ကမြင်တော့တယောက်ရဲ့အဖြစ်ကိုတယောက်မြင်တဲ့အချိန်မှာတယောက်ရဲ့ချွေရင်းချက်ကိုတခြားတယောက်ကခွင့်လွှတ်ဖို့အတွက်အစင်းသင့်မဖြစ်ဘူးစင်းသင့်မဖြစ်ဘူးခွင့်မလွတ်နိုင်ဘဲနဲ့တအိမ်ထဲမှာနေတယ်ဆိုရင်ဒါနေရောက်စလုံးကငရဲပဲနေရောက်ဆိုတော့အဲ့ဒီငရဲကကိုယ့်ဟာကိုဖန်တီးထားတာနော်ကိုယ့်ဟာကိုဖန်တီးထားတာကျင်းကျက်တဲ့အိမ်မှာနေရတာလေထောင်ထဲမှာနေရတယ်လို့ပဲအဲ့ဒီထောင်ကကိုယ့်ဟာကိုဖန်တီးထားတာကိုယ်ဖန်တီးထားဒေါသကဖန်တီးထားအနဘရောပရဏိကုတ်ပေတာစိတ်မဆိုးနဲ့တရားနဲ့ပြစိတ်မဆိုးနာတိနိငယ်ထခန္ဓာစိနာဂိဉ္စီဘယ်နေရာမှာပဲဖြစ်ဖြစ်ဘသူကူပဲဖြစ်ဖြစ်အထင်မသေးနဲ့နာတိနိငယ်ထနာအတိနိငယ်ထအထင်မသေးပါကားစီးတဲ့ပုဂ္ဂိုလ်ကစိုက်ကားနဲ့သွားတဲ့လူလမ်းပေါ်မှာရှုပ်တယ်လို့ထင်တယ်အဲ့ဒီအမြင်ဝင်ပြီးဆိုရင်တရားနာပိဋကတ်တို့ကားမောင်းနဲ့သွားတာလေအဲ့ဒီစိုက်ကားဆရာအထင်သေးတဲ့စိတ်ဝင်မှမသိဝင်တာဟိုစိုက်ကားစီးတဲ့ပုဂ္ဂိုလ်ကလည်းပဲစိုက်ကားနည်းတဲ့ပုဂ္ဂိုလ်လည်းခါလို့လမ်းที่ๆลั้นช่องทอดได้ลูกไอ้นี่ลูกโหตูสักกันเนี่ยล่ะไม่ลุกละกูตูลั้นกูกาซี้กาซี้หลุดเลยชุบเลยโหสิทธิ์แท้มันยินอมินไก่เตียนาเปิดตึกสักกาเสียกาลั้นช่องได้ลูกอธินีแกดิกาก้องซีได้หลูอ่ะบาสกาซีได้หลูโอ้หลูเนียนแท้แท้ไอ้หลูเนียนแท้ไอ้หลูหลูไอ้ที่หลูเนียนเนี่ยဆိုရင်ไอ้ที่อถินเท้ได้ใส่เนี่ยဆိုရင်ไอ้กาม้องเนี่ยกาเสียเนี่ยไอ้สักกาเสียจ้าเรมาเมตตาไม่ရှိนะနာနာတိမိညိတာကတသိနာဂိဉ္စီဆိုအထင်မသေးနဲ့အထင်သေးရင်နှူလူနှူကြမိသားစုနှူကြဟုတ်ပဲရက်ွယ်ဒီပဲရက်ွယ်ကြဟုတ်ပဲမြို့နဲ့ဒီပဲမြို့နဲ့ကြဟုတ်ပဲအုပ်စုဒီပဲအုပ်စုကြဟုတ်ပဲလူမျိုးနဲ့ဒီပဲလူမျိုးကြမေတ္တာတရားတွေပြတ်သွားတယ်
ဆိုတော့လည်းမချောက်စီနဲ့ဆိုတာကစိတ်မဆိုးအောင်ကိုယ်တော်သားကိုထိန်းထားပါအထင်သေးတဲ့စိတ်တွေမဖြစ်အောင်ကိုယ့်ရဲ့စိတ်ကိုဆုံးမပါဒီလိုပြောတာအဲ့ဒါဆိုတော့မချောက်စီချောက်သွားရင်မေတ္တာခံသွားတာမေတ္တာကဘာကြောင့်ခံတာလို့နာပရောပရဏိကုပ္ပေထအရာဆိုရင်ဒေါသကြောင့်ခံပါလေနာတိမြင့်ိထခတစိနာကိဉ္စီဆိုရင်မာနကြောင့်ခံနေတယ်ဘာကြောင့်ခံနော်နာပရောပရဏိကုပ္ပေထဘာကြောင့်ခံတော့ဒေါသကြောင့်နော်အဲ့ဒီစာပိုက်ကဒေါသနာတိမြင့်ိထခတစိနာကိဉ္စီကမာနကြောင့်တလုံးစီတလုံးစီနားမလဲလဲခေစားမရှိဘူးမတချောင်းစီတော့မှတ်ထားတယ်နာပရောပရဏိကုပ္ပေထဆိုရင်ဒေါသမဖြစ်နဲ့နာတိမိညိထခရစိနာကိဉ္စီဆိုရင်မာနမဖြစ်နဲ့ဒေါသနဲ့မာနနဲ့ဖြစ်ရင်ဘာခန်းချောက်ပါတော့မေတ္တာခန်းချောက်ပါတယ်မာကြတော့မေတ္တာလို့ပြောရင်မေတ္တာကအယံကိုကျေပြန့်လွန်းတဲ့ခါကြတော့ဘုံမှာကရုဏာရေးပြီးတော့ဟောကရုဏာနဲ့မေတ္တာပါกว่าတော့ဆိုကရုဏာကသူ့ရဲ့အာယုံသူ့ရဲ့ focus သူကြည့်တဲ့အရာကမေတ္တာထက်မေတ္တာတော့မကျယ်ဘူးလို့ဘုံမှာအဲ့လိုယူဆတာကရုဏာကဒုက္ခကိုပဲအာယုံပြုပါတယ်။ဘာပဲအာယုံပြုတော့အာယုံပြုတယ်ဆိုတော့ကစိတ်ရောက်တာကိုပြောတယ်စိတ်ရောက်တာဒုက္ခကိုပဲကြည့်ရတယ်။မေတ္တာကြတော့အစင်မပြေတဲ့အခါမှာဖြစ်တဲ့ဒုက္ခအစင်ပြေတဲ့အခါမှာဖြစ်တဲ့ဒုက္ခအဲ့ဒီနှစ်ခုစလုံးကိုကြည့်ရတယ်အဲ့ဒီနှစ်ခုစလုံးနဲ့ပတ်သက်တဲ့အခါကျတော့မေတ္တာကဟိုချင်းပြန်ဒါကြောင့်ဒီနေ့ညကရုဏာကိုအဓိကထားပြီးတော့ဘုံဘုံရှင်းကြတာနာဘရောဘရဏိကုပ္ပေဒလူတယောက်နဲ့တယောက်စိတ်ဆိုးတယ်ဆိုတာဥပမာကိုမကြိုက်တဲ့ဟာကိုအဲကိုမကြိုက်တဲ့စကားကိုလူတယောက်ကပြောတယ်ကိုမာနကလာထိခိုက်ကိုကုံဒိတ်ခါကိုထိခိုက်ရဲဆိုပြီးတော့ကိုကြည့်ပြီးတော့အဲ့လူပြောတဲ့စကားကိုကိုကစိတ်ဆိုးတယ်နာကြားတာတော့သူပြောတဲ့စကားကိုကြားတာဒါပေမဲ့အဲ့စကားကိုကြားပြီးတော့ကိုရဲ့စိတ်ကဘယ်ကိုရောက်နေတော့ကိုပြန်ရောက်လာ self center လို့တယ်လို့ခေါ်တယ်ကိုဘ ਹੁ ပြုတယ်မိမိကိုဘ ਹੁ ပြုတယ်လို့ခေါ်တယ်မိမိကိုဘ ਹੁ ပြုပြီးတော့စင်တာဒီနေရာမှာကရုဏာတွေးပုံတွေးတော်ပုံနဲ့ပြောပြမှာကရုဏာတွေးတယ်ဆိုတာလူတယောက်ကကိုယ့်ကိုအထင်သေးတဲ့စိတ်နဲ့ပြောရင်သူ့ရဲ့ဒုက္ခကိုမြင်အောင်စူးစမ်းပြီးတော့စဉ်းစားကြည့်ပါတွေးတော်တွေးဒုက္ခမှာသူတို့ဘာကိုအထင်သေးတဲ့ပုံကစိတ်ထဲမှာမာနဖြစ်နေတယ်ဘာဖြစ်နေတော့မာနဖြစ်နေတယ်မာနနှိစ္စတာကိုခံနေရတယ်တရားနာပေးတယ်မာနနှိစ္စတာခံမာနနှိစ္စတာခံရတဲ့ပုဂ္ဂိုလ်ကစိတ်ချမ်းသာတဲ့ပုဂ္ဂိုလ်လားစိတ်ဆင်းရဲတဲ့ပုဂ္ဂိုလ်လားစိတ်ဆင်းရဲပုဂ္ဂိုလ်ထိတ်ကနေဆိုပေါက်ကွဲပဲထိတ်ကနေဆိုပေါက်ကွဲစိတ်မချမ်းသာဘူးစိတ်မအေးချမ်းမာနနေစတာကိုခံနေရတာပါလားဆိုပြီးတော့သူ့ကိုအဲ့ဒီလိုမြင်လိုက်ရင်ကိုစော်ကားတဲ့စကားတွေပြောနေတဲ့ပုဂ္ဂိုလ်ကိုကအဲ့လိုသွားပြီးတော့မြင်တယ်။အော်ဒီလိုမာနနေစတာခံနေရတဲ့လူပါလားအဲ့လိုသွားမြင်လိုက်တာနဲ့သူ့ကိုချင်းစားတဲ့စိတ်တနာတဲ့စိတ်ပဲဖြစ်တယ်။တကယ်တနာတာတရားကြတော့ဟန်ဆောင်ပြီးတော့တနာတာမဟုတ်ရွေ့ပြီးတော့တနာတာလည်းမဟုတ်အဲ့ဒီမာနကနေအဲကင်းလို့ပါစေအဲ့ဒီမာနတွေနေပါပါစေစိတ်ထဲမှာအဲ့ဒီလိုသူ့ပေါ်မှာကရုဏာတွေဖြစ်တယ်
အဲ့ဒီစိတ်မထားနိုင်ပဲနဲ့လို့တော့မထားနိုင်ရင်တော့ तू ကမာနနဲ့လိုင်း तू ကမာနနဲ့ခံပေါက်ပွဲတာ तू ကဒေါသနဲ့လိုင်း तू ကဒေါသနဲ့လက်ခံဘာဖြစ်မှာတော့ပေါက်ပွဲတာပေါက်ပွဲအမေတ္တာတုတ်ရွတ်တယ်ဆိုတာဒီအကြောင်းကြီးခေါင်းထဲမှာရောက်သွားဖို့အတွက်နှလုံးသားထဲမှာရောက်သွားဖို့အတွက်လိုအပ်တယ်နာတိမိညေထခတစိနာနာဘရောပရဏိကုပေတာနာတိမိညေထခတစိနာခိစိနာဘရောပရဏိကုပေတာတခါတခါဒေါသဖြစ်တာဘာကြောင့်ဒေါသဖြစ်တာလဲကိုယ်စိတ်တိုင်းမကြတာစိတ်တိုင်းမကြမိသားစုချင်းချင်းပဲတယောက်ကတခုခုလုပ်ရင်တော့ကိုမျောလင့်ထားတဲ့အတိုင်း तू မလုပ်နိုင်ဘူးနှေးနဲ့လည်းဖြစ်ရင်ဖြစ်မယ်မလုပ်တတ်တာလည်းဖြစ်ရင်ဖြစ်မယ်နော်အဲ့ဒါမျိုးဖြစ်ရင်ကိုယ်စိတ်ထဲမှာဘာဖြစ်တော့ဆိုဒီစိတ်ထဲမှာစိတ်တူလာတယ်မကြည်မနှက်ဖြစ်လာတယ်မကြည်မနှက်ဖြစ်တယ်အဲ့ဒီအချိန်မှလည်းပဲတခါဒေါသဖြစ်တယ်အခုဒါလေးတွေရှင်းပြနေတာကဒေါသဖြစ်တတ်တဲ့နေရာလေးတွေကိုသတိထားနိုင်ဖို့ပါတခါတခါကျတော့ဘုံဘုံတော့ခန္ဓာကိုယ်ပင်မန်းလို့အေးရေမွားလို့အလုတ်ပင်မန်းလို့အဲ့လိုအခြေအနေမျိုးမှလည်းပဲဒေါသတွေဖြစ်တယ်အဲ့ဒီလိုကိုယ့်ရဲ့ခန္ဓာကိုယ်ပင်မန်းလို့ဆိုရင်ခန္ဓာကိုယ်ပင်မန်းတဲ့အခါမှာပင်မနေတဲ့ခန္ဓာကိုယ်ကိုချိန်ပြီးတော့ကိုယ့်ရဲ့ခန္ဓာကိုယ်ကိုချင်းစားပါကိုယ့်ရဲ့ခန္ဓာကိုယ်ကိုပြန်ပြီးတော့တဏှာဆိုလိုတာကရုဏာပါအဲ့ဒီလိုကိုယ့်ရဲ့ခန္ဓာကိုယ်ကိုကရုဏာပြန်ပြီးတော့ထားရင်အဲ့ဒီချိန်မှာစိတ်တူတာစိတ်ဆိုးတာတွေနည်းသွားလိမ့်မယ်ကရုဏာရဲ့ကရုဏာကဖြည့်ဆည်းတော်တိုင်းဖြည့်ဆည်းမာနလည်းဒီတိုင်းပဲကို့အပေါ်မှာလာပြီးတော့မာနဖြစ်နေတဲ့ပုဂ္ဂိုလ်ထောင်လွှားနေတဲ့ပုဂ္ဂိုလ်သူ့ကိုဩဒီလိုလူတွေအပေါ်မှာဒီလိုလိုက်ပြီးတော့ထောင်လွှားနေတယ်ဆိုရင်တော့ဒီလူတော့ဒုက္ခရောက်တော့မှာပဲမာနနေဆက်ခံနေရတာဒီတိုင်းဆက်သွားရင်တော့လူအတိုင်းဝိုင်းကဩနှလုံးနာပြီးတော့သူ့ကိုကျင်ထားတာလေဖယ်ထားတာလေဖြစ်နိုင်တယ်သူရဲ့ဒုက္ခကိုနည်းနည်းလေးတွေးပေးလိုက်တမနစ်မကြာဘူးတရားနာပေးလိုက်အချင်းနေတော့တမနစ်မကြာဘူးအဲ့ဒီတမနစ်ဖြစ်အတွင်းမှာဖြစ်လိုက်တဲ့ကရုဏာအတွေးဟာကိုယ့်ရဲ့စိတ်ကိုတည်ငြိမ်အောင်လုပ်တယ် तू ကကိုယ်လာပြီးထင်သေးတာကိုကအောက်ကျသွားတာမဟုတ်ကိုအောက်ရောက်သွားတာမဟုတ်အောက်မရောက်နေမခောက်ဘူးသူ့ကိုတနာတဲ့အတွက်ကြောင့်မလို့သူ့အထက်မှာရှိပြီ။ကိုကသူ့တနာတာ။ तू ကလာပြီးတော့ထင်သေးတဲ့အခါမှာကိုယ့်ရဲ့စိတ်က तू ပြောတာကိုယုံပြီးတော့တေးတိမ်နေစိတ်ဖြစ်လာတဲ့အခါကျမှဖြစ်သွားတဲ့အခါကျမှကိုကလည်းမာနတစ်မျိုးဖြစ်သွား။ तू ကတေးရမှတာရွက်မှကိုကနာသူရဲ့မှာနခုစလုံးမာနပဲတယောက်ကအပေါ်ကနေပြီးတော့လက်သီးထိုးနေတယ်တယောက်ကအောက်ကနေပြီးတော့လက်သီးထိုးနေတယ်အဲ့ဒါပဲကွာတယ်မာနမျိုးနေရောက်စလုံးကမာနပဲနာစိတ်ဝင်စားရင်အင်္ဂလိပ်လိုကတော့အပေါ်ကနေထိုးတယ်လို့အဲ့ဒါ superiority complex တဲ့အောက်ကနေထိုးတယ်လို့ inferiority complex တဲ့ဒါစိတ်ဓာတ်ပိတာဆိုင်ကောလော်ဂျီမှာရှိတာ။ဒါကြောင့်တဏှာတဲ့စိတ်၊ကျင်နာတဲ့စိတ်၊ကရုဏာစိတ်မြန်မြန်မွေးပါ။ဒါတရားစာအကြောင်းကဖြာရောတဏှာပဋိကတေညနေညမြေညသဒုက္ခမိတ်ဆေယဒါတရားအကြောင်းမှာစတုတ္ထ။ဖြာရောတဏှာနေဆက်ခြင်းနဲ့စိတ်ပဋိကရန်ညှိုးထားတဲ့စိတ်အဲ့ဒီစိတ်တွေရှိနေပဲ
နိုင်ယူခြင်းနဲ့စိတ်ညံ့ညူထားခြင်းနဲ့စိတ်အဲ့ဒီစိတ်ရှိနေပြတာမေတ္တာမဖြစ်နိုင်ဘူးတဲ့ကရုဏာလည်းမဖြစ်နိုင်ဘူးဒုရဘောအနိုင်ယူခြင်းကိုကတိုးတက်အောင်ဘဝတိုးတက်အောင်ကြိုးစားတဲ့နေရာမှာတခြားလူတွေဆုံးရှုံးဖို့မလိုဘဲနဲ့ကိုကလည်းပဲနိုင်တဲ့ဤအဲ့ဒီနိရှာမှာအဲ့ဒီနိရှာဒါဘုရားအလောင်းတော်ကလည်းဒီလိုလုပ်တယ်မြတ်စွာဘုရားဖြစ်ပြီးတော့လည်းပဲသူ့ရဲ့ကိုယ်ဟာဘုဒ္ဓဝင်ကိုဖတ်ကြည့်လိုက်ဒီတိုင်းပဲသူကိုယ်တိုင်လောကကြီးထဲမှာအောင်မြင်နိုင်တဲ့ပုဂ္ဂိုလ်ဖြစ်အောင်အမြဲတမ်းကြိုးစားဒါပေမဲ့တခြားလူတွေမဆုံးရှုံးအောင်မထိခိုက်အောင်မနစ်နာအဲ့လိုဘာဖြစ်လို့လွတ်တော်ဆုံးတခြားလူတွေကသူကပြန်ပဲလို့မှမမြင်တာဘုရားမြတ်စွာပြန်ပဲလို့မမြင်ပြန်ပဲလို့မြင်မဲ့အစားသူတို့ရဲ့ဒုက္ခကိုမြင်အောင်ကြည့်သူရဲ့ဒုက္ခကိုလည်းအမြဲတမ်းမြင်အောင်ကြည့်တယ်ဘုရားမြတ်စွာဘုရားဇာတိပိဒုက္ခစရာပိဒုက္ခပြာတိပိဒုက္ခမရဏပိဒုက္ခဓမ္မစကြာအထက်မှာပထမဆုံးခေါ်ထားတဲ့ဒုက္ခလေးကိုအဲ့ဒီဒုက္ခလေးခုကအခုဒီမှာတရားဟောနေတဲ့အောက်ဆွေဆရာတော်နဲ့တရားနာနေတဲ့ကွန်းချန်ကိုဒီတနောယွာတရားနာပေးတယ်တော့ပဲအဲ့ဒီဒုက္ခတွေရှိရမှာမဟုတ်ဘူးဘုရားမြတ်စွာဘုရားကလည်းဇာတိပိဒုက္ခတရားမင်းသားဘဝအနေနဲ့မွေးလာတဲ့ခါအဲ့ဇာတိဒုက္ခမရှိဘူးလားရှိတာပဲဇရာပိဒုက္ခတနေ့ပြီးတနေ့အတတ်ကြီးလာတဲ့ခါကျတော့ခန္ဓာကိုယ်လည်းပြင်းမှန်းလာတယ်။ဖရာယဟန္တာရဲ့ခန္ဓာကိုယ်လည်းပြင်းမှန်းတယ်။နောက်ဆုံးဆယ်လမြတ်ဗုဒ္ဓတိရိကုဆရာတော်ကြီးရဲ့တရားနာကြည့်။မဟုတ်နဲ့ဗတိကြားထဲမှာဟောရတဲ့တရားတစ်ပုဒ်ရှိတယ်ဒီဝေဒာလီကြည့်ရနေပြီးတော့မြတ်စွာဘုရားကုသနာယံကိုကြွားလိုက်ကြ။ဆရာတော်ကအဲ့ဒါကိုဟောတာအယံကိုအသေးစိတ်အဲဟောနိုင်ပြီးတော့အဲကွန်းကွန်းကွဲ့ကွဲ့ပေါ်ပေါ်လုံးလုံးမျက်စိထဲမှာတခါလဲမြင်သွားအောင်ဟောနေတယ်။ဘုမောကာရမ။အိုကြီးဘူးလေးတွေပါ။ဟေးဘူး။မြတ်စွာဘုရားသရိယာကကုဒာမြင့်မရောက်ခင်ဒီလိုဝေသာလီရနေကြွားခံမှာအယံပင်မန်းလို့အရှင်အာနန္ဒာကိုရေသွက်ခတ်ခံတပိတ်နဲ့ရေသွက်ခတ်ခံရေအသင့်မရှိအဲ့မှာလဲငိုင်းဟာကဖြတ်ကူးနေတယ်ငွေကြီးကဆုံနာပြည့်တော့ကဆုံလာဆုံလာကဆုံဟိုဆုံးလမ်းကြီးအဖိတ်လေးလက်စီ900ဒီကူဆရာတော်ကြီးဟောတာတော့နွားတွေကပင်ပန်းတဲ့ခါကျတော့အဲ့ထဲမှာရှိတဲ့အယန်းကိုနှိမ့်နေတဲ့ရေနဲနေရေအဲ့ရေကိုလည်းတောက်တယ်ပြီးရင်ကျင်ငယ်လည်းစွန့်ခဲ့တယ်ကျင်ငယ်လည်းပေါက်အယန်းနောက်နေတဲ့ခါရှင်အနန္ဒရှင်မြတ်စွာဘုရားရှေ့မှာရေကောင်းရှိတယ်ဗျာအဲ့ထိชาวอย่างดีเยอะแยะเนี่ยเมษาพญาบ้ามาไม่เปียวตะคาถัดไปแล้วตองไอ้เยี่ยนอกละมานอกละไอ้อยันสาเลยเยเยไปดูได้อ่ะจริงตะคาถัดชาวจังเยี่ยนอกว่าได้พญาชื่อลั้นยောက်อ่ะชาวอย่างสุเมษาพญาอยันโหขันธ์โหเป็นมันนุยสุขันธ์เป็นมันตัตวะละเป็นชื่อเสยสุစရာဒုက္ခနောက်နေမကောင်းဝန်တော်လာပြာတိဒုက္ခစရာဒုက္ခနှစ်ခုစလုံးအဲ့ဒါကြောင့်ဒီလိုရေကြီးကြီးလေးတွေတောက်ရတယ်နောက်ဘုံဘဝရေနွေးဖြူလေးတွေဖုံးနေရှိတယ်နော်ရေနွေးဖြူဆိုရဲချက်ချင်းရတယ်အဲ့မြတ်စွာဘုရားသတိရတဲ့ခါမှာဟောမြတ်စွာဘုရားချူချူချင်ချင် simple life
အလိုနေတော်မူတယ်။နာအဲ့တော့အဲ့ဒုက္ခတွေမြတ်စွာဘုရားကတွေးထားပြီးသားတိထားပြီးသားအဲ့ဒုက္ခတွေ ਨੇ ကြုံရတဲ့အခါမှာခန္ဓာကိုယ်ကတော့ပင်ပန်းတယ်စိတ်ကမပင်ပန်းမပင်ပန်းဘူးဆိုတာကဟိုကိလေသာတွေပယ်ပြီးပြီး night to emotion တွေပယ်ပြီးပြီးအဲ့ဒါကြောင့်စိတ်ကအဲ့ဒီအပြင်မှာရှိတဲ့ဒုက္ခတွေဒီခန္ဓာကိုယ်ရုပ်ခန္ဓာထဲမှာဖြစ်တဲ့ဒုက္ခတွေ ਨੇ ရံမဖြစ်တော့ဉာဏ်ဖြစ်တဲ့အခါကျတော့စိတ်ကဒုက္ခမဖြစ်တော့မဖြစ်ဘူးနေမကဘူးဖလာသမဘတ်တွေပါလေဝင်စားပြီးတော့စိတ်ကိုချမ်းသာအောင်နေတော်မူတယ်ဆိုတော့အဲ့တော့ဘုန်းပြောချင်တာကဒုက္ခကိုမြင်အောင်ကြည့်တာမြတ်စွာဘုရားကသူ့မှာဇာတိဒုက္ခနောက်ဆုံးဖြစ်တာတော့ဟုတ်တယ်အဲ့ဒီအစရာဒုက္ခရှိသေးတယ်။ဇာတိဒုက္ခရှိသေးတယ်။ပြီးတော့ဘုန်းတော်မဟာပရိနိဗ္ဗာန်ဆန်လေခေါ်တော့ပေါ့။ဒါမဲ့ဒီခန္ဓာကိုကဒီရုပ်ခန္ဓာကိုစေကနောအလုံးလုံးလာပင်ပန်းပြီးတော့အာယုသင်္ခါရခေါ်ပေါ့။ဒါလည်းမရဏပိဒုက္ခပဲ။အဲ့ဒီဒုက္ခတွေကိုကြည့်။အဲ့ဒီဟာကိုကြည့်တယ်ဆိုရင်လူတိုင်းလူတိုင်းကိုအဲ့ဒီဒုက္ခအမြင်နဲ့ကြည့်မယ်ဆိုရင်လူတိုင်းကိုကရုဏာဖြစ်နိုင်တယ်တရားနာပေးတယ်ကဲသူတို့ဘာကိုနှိမ့်ဆက်ခြင်းစိတ်တွေဖြစ်ပြီနှိမ့်ဆက်ခြင်းစိတ်တွေဖြစ်မရဏံဘိဒုက္ခလူလောကကြီးကထာဝရနေရတာမဟုတ်ဘူးထာဝရမနေရနေ60 90 80 80ဆိုရင်တော်တော်အသက်ကြီးနေ90 90ကျော်နေရတဲ့လူတွေကတော်တော်ကိုကုသိုလ်ကောင်းတော့ကုသိုလ်ကောင်းအဲ့ဒီဒုက္ခဒါကမလွန်ဆန်းတဲ့ဒုက္ခမရှိဘဲနဲ့လည်းဖြစ်တဲ့ဒုက္ခရှိအဲ့ဒုက္ခတွေကဘာဆိုတော့ဒုက္ခပရိဒေဝဒုက္ခဒေါမနတုပါယသာတိဒုက္ခစိတ်ညစ်တာစိတ်ဆင်းရဲတာဒုက္ခဖြစ်တာသူများနဲ့တော့ပြိုင်ပြီးတော့ကိုယ့်အကိုစိတ်ညစ်အောင်နေတာအဲ့ဒါတွေကမရှိနေဖြစ်တတ်တယ်ဆိုမရှိနေဖြစ်နေတဲ့ဒုက္ခကိုယ့်အကိုရှာယူတော့ဖြစ်တဲ့ဒုက္ခကိုယ်ကနားမလို့ဖြစ်တဲ့ဒုက္ခအပူဒုက္ခလို့ပြောမှာဒါကြောင့်အဲ့ဒီလိုကြည်တန်ရင်ကရုဏာဖြစ်တယ်။ပြာရောတဏ္ဏသူတို့ဘာကိုနှိမ့်ဆက်ခြင်းနဲ့စိတ်တွေရှိပဋိကစိတ်ထဲမှာတည်ထားတာလေသူများသူတို့ဒုက္ခနဲ့သူတို့ပြောလိုက်လို့ကိုယ်နဲ့ကြုံတဲ့အခါမှာကိုယ့်ကိုပြောတဲ့ထင်ပြီးတော့ကိုယ့်စိတ်ထဲမှာတစ်သက်လုံးတိမ့်ထားတဲ့ဟာအဲ့ရတယ်နိညာမြညာသာဒုက္ခမဲ့စေရတယောက်ကဒုက္ခရောက်တာဟုတ်တယ်နောက်တယောက်ကမမြင်ချင်ပါနဲ့တခြားလူတွေဒုက္ခရောက်တာစိတ်ထဲမှာမမြင်ချင်တဲ့စိတ်ထဲမှာဝမ်းမသာဟောသူကတော့ဖြစ်မှာပေါ့လူတယောက်ဒုက္ခဖြစ်သွားခါမှာဒီလူကအယံကိုစွာနေဒီလူကအယံကိုမာနဖြစ်တဲ့ဒေါသကြီးတဲ့သူကတော့ဖြစ်မှာပေါ့အဲ့ဒီလိုလွယ်လွယ်လေးတခြားလူရဲ့ဒုက္ခကိုဖယ်မထုတ်နဲ့သူ့ရဲ့ဒုက္ခကိုတစ်မိနစ်နှစ်မိနစ်လောက်ယူပြီးတော့မျှဝေခံစားပေးပါ။အော်သူ့မှာဒုက္ခရောက်နေတယ်သူ့မှာစိတ်ဖိစီးမှုတွေများနေတယ်သူ့မှာခက်ခဲတွေတွေ့နေတယ်ကိုမကြိုက်တဲ့လူကိုကိုနှိမ့်ဆက်ဘူးတယ်လို့ထင်တယ်လို့ကိုပေါ်မှာမတရားလုပ်ဘူးတယ်လို့ထင်တယ်လို့အဲ့ဒီလူတွေဒုက္ခရောက်တာမလိုလားနဲ့ကိုချစ်သူခင်သူကိုနဲ့အမြင်ချင်းတူတယ်လို့အယူဆချင်းတူတယ်လို့အဲ့ဒီလူဒုက္ခရောက်တယ်ဆိုကိုဆယ်ထဲမှာခံစားရတာကိုနဲ့အယောင်ချင်းမတူတယ်လို့ဘက်ချင်းမတူတယ်လို့အောက်ဆူချင်းမတူတယ်လို့နော်ကို
ูไม่ใจได้เลยไอ้ลูรีดุขายาวถากูเลยไปมาลูลาเนี่ยเสร็จแค่มามันเนตเต็มมาเนญญาเนญญาตาดุขะไม่เสียอี้จีนุนบาผิดโลโซรโกยยันดูโลโกตัมมะไหนเนลูเดียวดุขะยอกตาโกวันตาบาเสเนโกวันตาจ้องเสเนวันตาโตตันเสเนจ้องเสเนวันตาตุอาก้าวมาซะโลตุจีทวามาซะโลตุจีบวามาซะโลไอ้ที่จ้องเสเนตั้วไปแล้ววันตาอะไรจ้องเสเนไอ้ที่สิทธิ์นี้โกเพ่ผิดมันติเอาตริปิฏฐานะจีบาโกเซโกซอมาบาระนาปโรปรานิโกเปดาโกโดดาโซมาบาโกสิญญะดาวซอมาภาเตียอพอเตียดอดาဖြစ်တဲ့စိတ်ထူးတစ်ဖြင့်အဲ့ဒါအဲ့စိတ်လေးကိုဆုံးမနာတိမြင့်ညေထကတစီနာဂိဉ္စီအထင်သေးတဲ့စိတ်အမှန်တရားကိုဘုံထည့်ခြင်းနဲ့အထင်သေးတဲ့စိတ်နဲ့အထင်ကြီးတဲ့စိတ်အဲ့ဒီစိတ်နှစ်ခုစလုံးကိုဆုံးမပါအထင်ကြီးမဲ့အစားအထင်သေးမဲ့အစားသူရဲ့ဒုက္ခကိုကြည်ပြီးတော့သူကရုဏာဖြင့်ကိုယ့်ရဲ့ဒုက္ခကိုကိုယ့်ရဲ့ကိုယ်ကရုဏာဖြင့်အဲ့ဒီလိုကရုဏာဖြစ်တဲ့အခါမှာအုံနောက်ကဘယ်လိုပြောင်းသွားဆိုတော့ခဏနဲ့ကြိုင်ဖို့မဟုတ်ဒီစာလေးတွေခဏနဲ့ဖတ်ပြာရောတဏံပရိကတင်ညာဉ္ညမညာတဒုက္ခမိစေယမကျေနပ်တဲ့စိတ်နိုင်ယူခြင်းတဲ့စိတ်ရံညှိုးထားတဲ့စိတ်တွေနဲ့တယောက်ဒီအချမ်းသူတယောက်ဒုက္ခရောက်တာအခက်ခဲတွေ့တာစိတ်แท้မှာမနစ်မြူပါနဲ့ဝမ်းမသာပါနဲ့ဒါဖြစ်တတ်တဲ့အရာတွေကိုမြတ်စွာဘုရားကသတိပေးနေတာ difficult emotion တခါတခါဖုံးဖို့ပြောတယ်အင်္ဂလိပ်လိုသင်ရတဲ့အခါစိတ်แท้မှာအစာမကြေတဲ့စိတ်ခံစားမှုဒီကတာနာပရောပရဏိကုပေတာနာတိမြင့်တာကတစိနာကေစီဖြာရောတနာပရိကပညာနေညာမြင့်တာဒုက္ခမိတ်စေယတဲမာတဲ့စိတ်ခံစားမှုတွေခက်ခဲတဲ့စိတ်ခံစားမှုတွေအစာမကြေတဲ့စိတ်ခံစားမှုအကြောင်းဒီစာပိုက်ကပြောနေဒါလေးတွေကိုနေစဉ်နေစဉ်သတိထားပါအဲ့ဒီအရေကိုမလုပ်ရဘူးမထားရအောင်ဆိုဘယ်လိုဟာထားမှာတော့ဘယ်လိုစိတ်မျိုးထားမှာတော့မာတာယထာနိယံဗုဒ္ဓမာယုတာဧကဗုဒ္ဓမနုရခေတူဒီတော့ယင်သွေးရှိတဲ့မိခင်ကသူ့ရဲ့ယင်သွေးတူဒီတော့ယင်သွေးကိုဂယုဆိုင်တယ်လို့ဂယုဆိုင်ပါဘယ်လိုဂယုဆိုင်တယ်သူ့ရဲ့ကလေးကစားတယ်ဆိုရင်အမေကဘာကြွဲမယ်ဆိုတော့ချက်ချင်းတွေ့သူ့ကလေးကခေါင်းကောင်းမှုတယ်ဆိုရင်အဲ့ဒီကောင်းမှုပြောက်အောင်ဘယ်လိုတော့မှဆိုတော့ချက်ချင်းတွေ့ပြဿနာလည်းကြုံတွေ့ပြီးတော့အဲ့ဒီပြဿနာဒီနေ့မတွေ့ရအောင်ဆိုပြီးအမေကလုပ်တယ်ဆိုလိုတာကကရုဏာဆိုတာ action ပါတယ်လို့ပြောတာလက်တွေ့ပါတယ်လို့ပြောတာလက်တွေ့ကူညီတယ်လို့ပြောချင်တယ်မေတ္တာတုတ်တယ်ဘယ်လောက်ထိလက်တွေ့ကူညီလို့မာနတံဘာဝယေအပရိအန္တိမာယုတာဧကဗုဒ္ဓမနုအာယုတာကိုယ့်ရဲ့အတ္တနဲ့အနုရက်ခေကိုယ့်ရဲ့တူဦးလေးတို့ယဉ်ကျေးကိုစောင့်ရှောက်တယ်အလားတူအဲ့ဒါကရုဏာအဲ့ဒီကရုဏာကိုယ့်တူဦးလေးတို့ယဉ်သွေးအတွက်ဒီလိုပဲထားမှာမဟုတ်ဘူးတူဦးလေးတို့ယဉ်သွေးလူတိုင်းကိုတူဦးလေးယဉ်သွေးလို့ထားလို့ဒုတိယရင်တွေးလို့သဘောထားမှာဧဝံဘိတ္တဘဘူတေတုအဲ့ဒီလိုပါပဲတက်ရှိတတ္တဝါတွေအလုံးပေါ်မှာလည်းပဲမာနတံဘာဝေအပရိမာဏံမာနတံမိမိရဲ့စိတ်ထဲမှာအပရိမာဏံအတိုင်းအဆမရှိ limit မရှိအဆအဆဆုံးမရှိတဲ့မေတ္တာမျိုးဘာဝေပွားများ
တခါတခါကျတော့ကိုတူးသီးတော့ဟိုရင်သွေးလို့ဆိုပေမဲ့အဲ့ဒီတူးသီးတော့ရင်သွေးရှိတဲ့မိခင်ကသူ့ရဲ့ရင်သွေးပေါ့စိတ်ဆိုးတာစိတ်ဆိုးတဲ့ခြင်းရှိတယ်ခွင်းလွတ်နိုင်စွာအရန်ကြီးပေမဲ့ခဏတည်းတော့စိတ်ဆိုးတာရှိတယ်အဲ့ဒီလိုစိတ်ဆိုးရင်ကရုဏာကအားနေတဲ့ချိန်ဒေါသကအားကြီးတဲ့ချိန်ဖြစ်သွားမယ်။အဲ့လိုအချိန်မျိုးမှဖြစ်တယ်။အဲ့ဒီလိုမဖြစ်အောင်ဆိုရင်သူ့ရဲ့ကရုဏာကိုချက်ရမယ်။ဘေးလည်းချက်ရမယ်။အထက်နဲ့အောက်လည်းချက်ရ။အထက်နဲ့အောက်လည်းချက်ရ။ဘုဒ္ဓံအဒေါသကြိရိစာဘုဒ္ဓံကအထက်အတော့ကအောက်တိရိယစာကဘေးဘေးချဲ့တယ်ဆိုကိုယ်နဲ့တန်းသူပုဂ္ဂိုလ်တွေသူတို့ရဲ့ဒုက္ခလည်းမြင်အောင်ကြည့်အတော့အောက်ကဆိုကိုယ်လောက်မရှိတဲ့ပုဂ္ဂိုလ်တွေကိုယ်လောက်မတတ်တဲ့ပုဂ္ဂိုလ်တွေကိုယ်လောက်ပတ်စံမရှိတဲ့ပုဂ္ဂိုလ်ကိုယ်လောက်အတိုင်းဝိုင်းမရှိတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တွေရဲ့ဒုက္ခကိုမြင်အောင်ကြည့်ဥဒ္ဒံဒီဟာကခက်အထက်ဆိုတာကိုယ့်ထက်ပိုပြီးတော့မြင့်တဲ့ပုဂ္ဂိုလ်သူ့ရဲ့ဒုက္ခကိုမမြင်တတ်ကြဘူးယုံမှဆွေးနေပဲအဲ့ဒါယုံမှအကြီးဆုံးပုဂ္ဂိုလ်သူ့မှာလည်းပဲဒုက္ခရှိတယ်ဆိုတာအောက်ကလူတည်းမေ့နေတတ်တယ်သူကမှစိတ်ဖြည့်ဆည်းမှုပိုများမှာပေါ့တမရကြီးဆိုရင်လုံးစရာအများကြီးပဲသမင်ဆိုင်နဲ့လည်းပဲအလို့အကြောင်းအချိန်တိုင်းအလို့အကြောင်းမပြီးသေးတဲ့အလို့အကြောင်းဟိုဘက်ကလာပြီးတော့ပူဆာလိုက်ဒီဘက်လာပြီးတော့ပူဆာလိုက်ပြည်သူတွေကအမြဲတမ်းအခက်ခဲဆောင်ကြည့်နေလိုက်ဖြစ်တာပေါ့ဒုက္ခရှိတာပေါ့သမရာကြီးကလည်းပဲသူ့ရဲ့ခန္ဓာကိုဖုံးတော့ခန္ဓာကိုလိုပဲအညင်းနဲ့လာပြီဆိုရင်ပင်မနဲ့အနာယူပေးရတယ်မနဲ့အရာထားလိုက်ပြီဆိုရင်စားတယ်စားပြီးတော့နောက်ထပ်3 4 9 5 9တော့ကြာတဲ့အခါတစ်ခါဆက်စားပြန်အောင်စားရတယ်ဒုက္ခနဲ့ခန္ဓာကိုပါခန္ဓာဒုက္ခသူလည်းရှိတယ်သမရာလည်းရှိတယ်။နာမည်ကြီးဆိုတော်လည်းရှိတယ်။အယားကိုကြည်ကြည်တဲ့ချမ်းသာနေတဲ့ပုဂ္ဂိုလ်လည်းရှိတယ်။အတောစာ။နောက်ပြီးတော့တရားရမ်းရနေတဲ့ပုဂ္ဂိုလ်တွေတို့အဲ့ဆရာတော်တွေလည်းပဲတို့ရဲ့ခန္ဓာကိုယ်ကဒုက္ခနဲ့ပဲဒုက္ခခန္ဓာကိုယ်နဲ့အတောစာဆိုတော့ကိုယ်ထက်ပို့ပြီးတော့မြင့်မားတယ်လို့သတ်မှတ်ထားတဲ့ပုဂ္ဂိုလ်ပို့ပြီးတော့ပတ်ဆံရှိတယ်ဟိုထင်တဲ့ပုဂ္ဂိုလ်ပို့ပြီးတော့ပညာတတ်တယ်လို့သတ်မှတ်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ရဲ့ဒုက္ခကိုလည်းပဲမြင်အောင်ကြည့်ပါမြင်ပြီးဆိုရင်အဲ့ဒီပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးတော့ဒေါသမဖြစ်နိုင်တော့ဘူးဖြစ်ဖို့နေသွားတာပေါ့ဖြစ်တာတော့မှအကြိုင်းမဖြစ်တော့သူတို့ကိုကြည့်ပြီးတော့လည်းကိုယ်မှတင်ငယ်တဲ့စိတ်တင်ငယ်တဲ့မာနငါပို့တော့ตาတယ်ဆိုတဲ့မာနအဲ့ตาသူနာသူရဲ့မာနတွေမဖြစ်တော့အခွင့်အရေးဖြစ်ဖို့ခွင့်အရေးနေသွားအတူမှလည်းဒုက္ခနဲ့လူတိုင်းလူတိုင်းဒုက္ခနဲ့ပါလားဆိုပြီးတော့ဒုက္ခရှိနေတဲ့လူကိုတနာတဲ့စိတ်ဖြစ်လာရင်သူ့ကိုဒုက္ခရောက်အောင်မျောလင့်တဲ့စိတ်တွေမရှိတော့ဘူးဒီအနေပတ်သက်ပြီးတော့နိုင်ချာနေယူလာတဲ့ကရုဏာအကြောင်းလေးတွေတရားထိုင်တဲ့အကြောင်းလေးတွေတုံးလေးစာပိုက်တပိုက်နှစ်ပိုက်လောက်ဖတ်ကြည့်ရင်ဒီနေ့ညတရားဆုံးတာပါမယ်ဒီစာဘုံဘုံက projector ရှိရင်ဒါတွေကိုပြချင်တာလူတွေအကြီးမြင်ရအရှိမလူရဲ့နေတဲ့လူရောမြင် The Science of Meditation ဆိုတာ
ဒီစာအုပ်လေးသိပ္ပံပညာရှင်တို့ကရေးပါတရားထိုင်တာကိုသိပ္ပံလို့ခေါ်တယ်အခုတော်တော်လူတိုင်းကဖုန်းတွေရှိပါတယ် Wi-Fi တွေရှိတယ်အဲ့ထဲမှာ meditation ဆိုပြီးတော့ရိုက်ကြည့် YouTube ထဲမှာ mindfulness ဆိုပြီးတော့ရေး mindfulness ဆိုတဲ့တတိနော်ဒီစာမျက်နှာ109မှာဟောင်းဆွန်းတဲ့ကရုဏာဘွားတိုင်းခါမှာဘလောက်မြင်မြန်ဖြစ်နိုင်တော့ maybe in mere minutes မနစ်ပိုင်းအတွင်းမှာစိတ်ကိုပြောင်းလဲစေတယ်ဒီစိတ်ကိုပြောင်းလဲစေရဆိုတာကလူတရားကကိုယ်လာဆဲတဲ့ခါမှာကိုယ်ကကြောက်စိတ်မဖြစ်ဘူးပေါက်လဲမပေါက်ခွဲကိုယ်စိတ်ကိုကိုထိန်းထားနိုင်တယ်ထိန်းထားနိုင်တယ်မခောက်ဒီလူရဲ့ပြဿနာကဘာဝိုင်းပြီးဖြစ်ရှင်းပြရမှာလို့ဒီလူတွေးတဲ့ကိုဒါကောင်းဆောင်စိတ်ပဲပြဿနာဖြစ်ရှင်းခြင်းပေးပြဿနာဖြစ်ရှင်းပေးခြင်းနဲ့ဆက်ကောင်းဆောင်စိတ်ဒီလူငောင်းဘာလာပြောနေဆိုသူ့ကိုထိုးရင်ကိုကပြဿနာဖန်တီးတဲ့စိတ်ဒါကြောင့်ဒီကရုဏာဆိုတဲ့ပြဿနာဖြေရှင်းတဲ့စိတ်အာကောင်းတဲ့စိတ်ကိုလေဘွားများရင်ဘလောက်ထိဟိုကြင်ကြံမှာတော့အနည်းဆုံးဘလောက်ထိ One study found that just 7 minutes of loving kindness practice boosts a person's good feeling a sense of social connection if only temporarily ခုနှစ်မိနစ်လောက်ကရုဏာဘာဝနာကရုဏာအတွေးနဲ့နေအဲ့ဒီဘုဂဝါသူ့ရဲ့ sense of good feeling ဆိုသူ့ရဲ့ခံစားမှုတွေအများကြီးကိုကောင်းလာတယ်ခံစားမှုကောင်းတယ်စိတ်မညစ်ဘူးပြောလို့စိတ်မညစ်ဘူးပြောဘယ်လိုလုံးမှာတော့ဆိုလွယ်တာလေးဒီနေ့ကစပြီးတော့လွယ်တယ်ဒီနေ့ကစတော့အခုတရားပွဲပြီးလို့အိမ်ပြန်တဲ့အခါမှာဘုံဘုံမြင်တဲ့ခန်းဆောင်ကလမ်းချပြီးတော့လာတာတွေလည်းရှိတယ်ကားနဲ့လာတယ်လည်းဟိုမှာတွေ့တယ်ကားနဲ့ပြန်မဲ့ပုဂ္ဂိုလ်ကလမ်းလျှောက်ရင်ဒီခြေထောက်နာကျင်လိမ့်မယ်ပင်ပန်းလိမ့်မယ်ဒါကြောင့်ဟိုညောင်းညာမဲ့ဒီခြေထောက်ပင်ပန်းမဲ့ဒီခြေထောက်ကိုတနာတဲ့အနေနဲ့ကရုဏာဖြစ်တဲ့အနေနဲ့ကားစီးသွားတယ်အိမ်ကိုလမ်းလျှောက်မဲ့တဲ့ပုဂ္ဂိုလ်ကလည်းပဲတရားကရှည်သွားလို့ဆရာတော်မရောက်ခင်ကြိုးပြီးတော့ထိုင်ဆောင်နေရတော့ဒီမှာညောင်းညာနေတဲ့ဒီခန္ဓာကိုတနာတဲ့စိတ်နဲ့တွေးလေရှောက်တော့ကောင်းအောင်ဆိုပြီးတော့ဒီခန္ဓာတနာတဲ့စိတ်နဲ့ရှောက်ပါအဲ့ဒီကရုဏာအတွေးလေးကဘလောက်ပဲကြာမလို့စက္ကန့်30လောက်ပဲကြာမလို့မနဲ့ဝက်လောက်ပဲကြာညာဒီမှာပင်ပန်းပြီးတော့အိယာဝင်ကနေမှဒီခန္ဓာကိုသူ့ရဲ့အင်အားတွေတနေတာကုံသွားပြီမနှက်ဖြန်လှုပ်ရှားသွားလာဖို့အတွက်ဒီခန္ဓာကိုတနာတဲ့စိတ်နဲ့အနာယူပေးရအောင်။ဟောကရုဏာဖြစ်ပြန်။မနှက်ဖြန်မနှက်ထမင်းချက်ဖို့လုပ်တဲ့ခါမှလည်းဟောဒီခန္ဓာကိုအစာမစားရရင်အလုံးမလုံးနိုင်ဘူး။ငါအိမ်သူအိမ်သားတွေဘယ်သူမှအလုံးမလုံးနိုင်ဘူး။ကလေးတွေကြောင်းမသွားနိုင်ဘူး။ဒီခန္ဓာကိုဒုက္ခဖြစ်တယ်ဒါကြောင့်မို့လို့စာလောင်ပြီးတော့အာနေတတ်တဲ့ဒီခန္ဓာကိုသနာပြီးတော့ချက်ပြုတ်ပါစာတော့ခါနီးမှလည်းပဲဒီခန္ဓာကိုသနာတဲ့စိတ်နဲ့စားပါအလုတ်သွားလို့တာလည်းပဲပိုက်ဆံလိုအပ်တဲ့အခါစားဖို့တောက်ဖို့နေမကောင်းတဲ့အခါသုံးဖို့နေဖို့ထိုင်ဖို့အဲ့ဒီလိုလိုအပ်ချက်ကိုဖြည့်ဆည်းဖို့အတွက်အဲ့လိုအပ်ချက်တွေကခြေခံလိုအပ်ချက်တွေမရှိဘူးဆိုရင်ဒီခန္ဓာကိုဒုက္ခရောက်တယ်ဒီခန္ဓာကိုဒုက္ခမရောက်အောင်ဆိုပြီးတော့အလုပ်သွားရင်ကရုဏာနဲ့သွားတဲ့အခါမှာ good feeling ကိုရဲ့စိတ်ကခံစားချက်တွေကောင်းတယ်ကြည့်စားဦးခင်နောက်တပိုက်ထပ်ဖတ်ကြအောင် ultra trace တရားထိုင်တဲ့ပုဂ္ဂိုလ်တွေအုံနောက်ကိုစက်နဲ့စကန်လုပ်ကြည့်
ဓာတ်ပုံရိုက်တရားမထိုင်တဲ့ပုဂ္ဂိုလ်ရဲ့အုံနောက်နဲ့တိုင်းကြည့်ဓာတ်ဆိုင်ကဒါဒီစားဥတရားလုပ်တယ်ဒါလည်းပဲအမေရိကန်နိုင်ငံအမေရိကန်နိုင်ငံမှာဒီဗုဒ္ဓတရားတော်ဒီဗုဒ္ဓဘာသာတရားထိုင်တဲ့ဤနဲ့နှစ်ပေါင်း40ကျော်လောက်တရားထိုင်လာတဲ့ဗမောခါကြီးတွေဒါတို့ကဒီတရားထိုင်တဲ့ဟာကိုသူရဏန်လုပ်ပြီးရေးထားတဲ့ကျမ်းအဒီစာအုပ်တွေဒါဆမ်းမြတ်တရားနဲ့တစ်စက်နဲ့ The cultivation of a loving concern for other people's well-being has a surprising and unique benefit. The brain's circuitry for happiness energizes along with compassion. သူတို့ဘာရဲ့ဒုက္ခသူတို့ဘာရဲ့ချွတ်ယွင်းမှုအဲ့ဒါတွေကိုစိတ်ဝင်စားတဲ့ပုဂ္ဂိုလ်ဟာတဲ့ဘုနောက်ပြောင်းသွားတယ်ဘယ်လိုပြောင်းသွားလဲဆိုတော့brain circuit for happiness energizes တွေးတာတော့ဒုက္ခကြောင့်တွေးနေတာပဲဒါပေမဲ့စိတ်မညစ်ဘူးလေမကဘူးတဲ့စိတ်ကကြည်လင်တယ်ကရုဏာဖြစ်တဲ့ပုဂ္ဂိုလ်ကစိတ်ပျော်ရွှင်ကြည်တာတော့ဒုက္ခကြည်နေရပဲအဲ့ဒုက္ခကိုလည်းဖြေရှင်းပေးခြင်းဒါပဲမပင်မမှုမရှိအဲ့ဒါအုံနောက်ပိုင်းဆိုင်ရာတိဗ္ဗတ်ဘုရားရှင်ကပြောတယ်ခဲ့ဒီနေ့ဗုဒ္ဓမြတ်စွာဘုရားဟောကြားတဲ့တရားတော်ရှိတာဝင်လေဟောပြီအထူးသဖြင့်မေတ္တာတုတ်ထဲကစာပိုက်နှစ်ပိုက်ကိုရှင်းပြပြီသိပ္ပံဆိုင်ရာညောဒီကျမ်းစာတွေနဲ့လည်းပဲပြောပြပြီနောက်ဆုံးစေတ္တပင်ပြန်နဲ့နည်းနည်းလေးထပ်ဖြည့်ပြောနာဘရောဘရဏိကိုပေးထားဒေါသမဖြစ်နဲ့ဒေါသဖြစ်ရင်ခန္ဓာကိုယ်ထဲမှာထုတ်တဲ့ဟော်မုန်းကကော်တီဆိုဟော်မုန်းစိတ်ဖြစ်စီမှုအရင်ဖြစ်စေတာနာတိမြင်ညိဋ္ဌကထစီနာဂိဉ္စီသူတို့ဘာကိုထင်မသေးနဲ့ထင်သေးတဲ့ပုဂ္ဂိုလ်ကတခြားလူတွေရဲ့ negative အရာတွေမကောင်းတဲ့အရာတွေချွန်းတဲ့အရာတွေကိုပဲသွားကြည့်ပြီးတော့ကြည့်ပြီးတော့တနာတာလည်းမဟုတ်ကြည့်ပြီးတော့စိတ်ထဲမှာ negative emotion ပဲမကောင်းတဲ့စိတ်ခံစားမှုပဲဖြစ်နေတဲ့ခံကြတော့ဒုက္ခလည်းပဲဘာဟော်မုန်းပဲဖြစ်တော့ဘာဟော်မုန်းပဲဖြစ်ဆိုအဲ့ဒီမကောင်းတဲ့ဟော်မုန်းတွေပဲဖြစ်တာအဲ့ဒီမကောင်းတဲ့ဟော်မုန်းတွေဖြစ်ရင်ခန္ဓာကိုယ်ထဲမှာ inflammation marker ဆိုတာရှိတယ်လူသားတွေရောတရိစံတွေရောမွေးလာတဲ့အခါမှာဖုံးမလို့ရဲ့ဖုံးမလို့ကကျန်းမာတဲ့ဆဲဥတွေလည်းပါလာတယ်။ယောဂဖြစ်စေတဲ့ဆဲဥတွေလည်းပါလာ။ကြာဘူးတယ်မလား။ဆင်းနေမှာကင်ဆာယောဂဖြစ်စေတဲ့ဆဲဥကတိတ်နေတယ်။လူသားကဆင်းတဲ့ဆိုင်ကင်ဆာဖြစ်စေတဲ့ဆဲဥတွေများတယ်။အဲ့ဒီလိုယောဂဖြစ်စေတဲ့ဆဲဥကို inflammation marker လို့ခေါ်တယ်။inflammation ဆိုတော့ရောင်တာပြောတာပေါ့ဆဲဥ်အဲ့ဒီတော့ကရုဏာဖြစ်တဲ့ပုဂ္ဂိုလ်ကအဲ့ဒီယောဂဖြစ်တဲ့ဆဲဥ်တွေကမတက်ကြွတော့ဆိုလိုတာကဈာမိုင်ကောင်းတယ်လို့ပြောတာဘာဖြစ်လဲအဲ့လိုပြောနိုင်လဲဆိုအဲ့ဒီချိန်မှာထုတ်လုပ်တဲ့ဟော်မုန်းက oxytocin ဆိုတဲ့အဲ့ဒီဟော်မုန်းထုတ်လုပ်အဲ့ဒီဟော်မုန်းထုတ်လို့ရင်ကျမ်းပါတယ်တရားနာပေးတတ်တော့ဒါကြောင့်ကရုဏာအစစ်အမှန်ဆိုရင်အထင်သေးတာမဟုတ်ဘူးနော်အထင်သေးလို့ပြောတဲ့ပုဂ္ဂိုလ်ကတနာပါတယ်ဆိုတဲ့စကားပြောပေမဲ့ तू ကတကယ်ကရုဏာရှိလို့ပြောတာမဟုတ်ဘူး तू မကြိုက်တဲ့လူဒါမှမဟုတ် तू ပြန်ပဲဒုက္ခရောက်နေတော့ तूကြည်နူးနေတာစိတ်ထဲမှာကြည်နူးနေတာ
အဲ့ဒါမာနကြောင့်အဲ့ဒါဒေါသကြောင့်အဲ့ဒီလိုဖြစ်တာကရုဏာကြောင့်ဖြစ်တာမဟုတ်အဲ့ဒီလိုဖြစ်တဲ့ပုဂ္ဂိုလ်ခေါင်းဆောင်မတင်နဲ့ဘာဖြစ်လို့တော့ဆိုတော့လူတိုင်းလူတိုင်းကိုကြောသားရင်သားမခွဲဘဲနဲ့မဆောင်ရှောက်နိုင်လူတယောက်ကသူ့မှာမေတ္တာရှိလားမရှိလားဆိုတော့ဘယ်လိုလုပ်သိမှာသူနဲ့မတည့်တဲ့လူကိုသူဘယ်လိုဆက်ဆံလဲဆိုအဲ့မှာကြည့်ရအောင်သူမတည့်တဲ့လူကိုသူမေတ္တာထားနိုင်သေးတယ်ကရုဏာထားနိုင်တယ်ဆိုရင်ဒီလူကအယံကို capacity မြင့်နေပေါ့ခေါင်းဆောင်နိုင်စွမ်းအယံမြင့်နေအဲ့ဒီပုဂ္ဂိုလ်ကိုအားကိုရမယ်ကိုကိုတိုင်ကအဲ့ဒီပုဂ္ဂိုလ်ဖြစ်အောင်ကြိုးစားကြအောင်အဲ့လိုပုဂ္ဂိုလ်ဖြစ်အောင်ကြိုးစားဒါကြောင့်ဒီနေ့ဓာနာပေးတတ်တို့နေစဉ်နေစဉ်လမ်းလျှောက်တဲ့နေရာမှာရောဥမ္မာဒီမှာရေတောက်ရမယ်ဆိုရင်ဒီခန္ဓာကိုယ်ကရေစာရင်ရေမလွန်လောက်ဖို့ဆိုရင်အောက်သွေးရလည်းပဲကြောက်သွားကောင်းလည်းမူးလာအစီးတွေလည်းဝါလာအဲ့ဒါမျိုးတွေပေါ့ဒီခန္ဓာကိုရေမရှိမနေနိုင်ရေမရှိရင်ဒုက္ခဖြစ်တဲ့ဒီခန္ဓာကိုတနာတဲ့အနေနဲ့ဒီရေတောက်လို့ဆိုရင်ကရုဏာနဲ့တောက်တာအဲ့လိုမဟုတ်ဘူးဆိုရင်တော့ရေတောက်တဲ့နေရာမှာနမောနမေတောက်တာနမောနမေတောက်ရင်ဘေးကနေဝင်လာမဲ့စိတ်ဖြစ်စီမှုထံကိုဖြည့်ရှင်းဖို့အတွက်ခံနိုင်ဖို့အတွက်အစင်တည်းမဖြစ်ဘူးခန္ဓာကိုကျမ်းမာရေးစိတ်ကျမ်းမာရေးကောင်းအောင်ဘေးပဝန်းကျင်နဲ့အဆင်ပြေအောင်လူလက်ချစ်နှစ်လက်ချစ်အောင်ဆိုရင်တရားနာပေတဲ့တို့နေရာတိုင်းမှာကရုဏာစိတ်လေးမွေးပါတနာတယ်ဆိုတဲ့အဲ့ချင်းချင်းကိုမကရုဏာတကယ်ပွားနိုင်တယ်ဆိုရင်တနာတယ်ဆိုတဲ့စကားကိုသုံးတဲ့နေရာမှာလည်းပဲမမှန်ကန်အသုံးပြုနိုင်လိမ့်မယ်လူတယောက်ကိုရွဲတဲ့ပုံစံမျိုးနဲ့မသုံးဘူးကျွဲတဲ့ပုံစံမျိုးနဲ့မတုံးတော့ခနဲ့တဲ့ပုံစံမျိုးနဲ့မတုံးတော့မကျဉ်တဲ့စိတ်နဲ့မခံကျင်တဲ့စိတ်နဲ့မတုံးတော့တကယ်ကိုသူတို့ရဲ့ပြဿနာတွေကိုဝိုင်းဝန်းဖြေရှင်းပေးခြင်းနဲ့စိတ်နဲ့ကြိုးတယ်ဒါပေမဲ့ပါဇက်ကနေပြောအောင်နဲ့တနာပါတယ်ပြောအောင်နဲ့အဲ့ဟာကရုဏာမဖြစ်ဘူးဘုံဘုံတင်းတင်းညာပြောတယ်ကရုဏာမဖြစ်ဘူးပရဒုက္ခပနယနာကာရဘဝတိလက္ခဏာကရုဏာသူတို့ဘာရဲ့ဒုက္ခကိုဖြေရှင်းပေးခြင်းနဲ့လက္ခဏာကိုကရုဏာလို့ခေါ်ပါတယ်ဒါကြောင့်တူဒီတော့ဒီရင်သွေးရှိတဲ့မိခင်ကသူ့ရဲ့သူ့ရင်သွေးရဲ့ဖြေရှင်းပေးဖို့တဲ့စိတ်ချက်ချင်းရောက်လာလို့ကိုယ့်ရဲ့စိတ်ကိုအဲ့ဒီလိုဒီနေ့ကိုနည်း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 ဆုံးမပေးပါဒီနေ့ကိုနည်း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 လေ့ကျင့်ထားပါအဲ့လိုလေ့ကျင့်ထားရင်တရားနာပေတတ်တို့ကိုတယောက်แท้နေစိတ်ချမ်းသာမှာမဟုတ်ကိုတယောက်แท้ရဲ့ပြဿနာကိုသာဖြေရှင်းနိုင်မှာမဟုတ်ဘူးတိုင်းပြည်ရဲ့ပြဿနာကိုလည်းပဲဝိုင်းဝန်းပြီးတော့ဖြေရှင်းပေးနိုင်တဲ့ပါရမီရှင်တွေဖြစ်သလိမ့်မယ်ဒါကြောင့်ကရုဏာရဲ့အင်အားနဲ့မိမိရဲ့ကောင်းကျိုးအများရဲ့ကောင်းကျိုးတိုင်းပြည်ရဲ့ကောင်းကျိုးကိုတိုး၍တိုး၍သေဖို့ဆောင်ရွက်နိုင်ကြတဲ့ပါရမီရှင်များဖြစ်ကြပါစေ။